မင်္ဂလာပါ Akhayar Tech ဖြစ်ပါတယ် Apple ရဲ့ September 12 event ကလည်းပြီးသွားပြီဆိုတော့အဲ့ဒီနေ့မှာမိတ်ဆက်သွားတဲ့အကြောင်းအရာလေးတို့ကျွန်တော်နည်းနည်းလောက်ပြောကြည့်အောင် အဲ့ဒီနေ့မှာအဓိကမိတ်ဆက်သွားတာတွေကတော့ Apple ရဲ့ Watch Series အသစ်ဖြစ်တဲ့ Apple Watch Series 9 ကိုမိတ်ဆက်သွားခဲ့တယ်နောက်ထပ် iPhone model အသစ်ဖြစ်တဲ့ Apple ရဲ့ iPhone 15 Series ကိုလည်းမိတ်ဆက်သွားခဲ့တယ်အဲ့ဒီမှာကျွန်တော်ပြောင်းလဲမှုတွေကလည်းအများကြီးတွေ့ရသလိုမျိုးပဲမပြောင်းလဲသေးတာတွေကလည်းအများကြီးတွေ့နေရသေးတယ်ဆိုတော့ တော့ကျွန်တော်ဆက်ပြီးတော့ပြောလိုက်ကြအောင်အပယ်ရဲ့ကျွန်တော်ဝက်စီးရီးအသစ်ဖြစ်တဲ့အပယ်ဝက်စီးရီး9မှာဆိုရင်သူရဲ့ကျွန်တော်အင်နိုဗေးတစ်ဖြစ်လာတဲ့ဖီချာလေးတွေကိုကျွန်တော်တွေ့ရတယ်ဥပမာကျွန်တော်ဒီဝေါ့ကောက်မက်ထရစ်ကိုပို့ပြီးတော့တိတိကျကျတိုင်းလာနိုင်တာနောက်ထပ်ကျွန်တော်စလစ်ဒီတက်ရှင်ပေါ့လေအဲ့ဒါကိုလည်းပို့ပြီးတော့တိတိကျကျတိုင်းလာနိုင်တယ်နောက်ထပ်ကျွ
ကျွန်တော် 5.6 billion transistor လို့ transistor တွေလည်းအများကြီးပါဝင်လာတယ်နောက်သူက CPU ရော GPU ဘိုင်းမှာပို့ပြီးတော့မြင်လာတာတွေ့ရတယ်နောက်ထပ်ကတော့ကျွန်တော်တို့ဒီ Siri ကိုကျွန်တော် Wi-Fi နဲ့ cellular တွေကိုပူအပ် connection ဖြစ်နေရတဲ့အချိန် connection မရတဲ့အချိန်မှာလည်းခေါ်ပြီးတော့အသုံးပြုလို့ရတယ်ဒီနေ့ web series တွေကကျွန်တော်တို့ Apple ကပို့ပြီးတော့ innovation ဖြစ်လာတာတကူကကျွန်တော်တို့ပုံမှန်ဒီလိုမျိုး나이တွေကိုအသုံးပြုတော့မယ်ဆိုရင် smartwatch တွေကိုအသုံးပြုတော့မယ်ဆိုလို့ရှိရင်လက်နှစ်ဖက်ကိုအသုံးပြုရတယ်။ဥပမာဒီတစ်ဖက်ကလက်ကပတ်ထားတယ်။ဒီဘက်လက်ကကျတော့ဒီ watch ကိုကျွန်တော်တို့ထိန်းချုပ်ဖို့အတွက်အသုံးပြုရတယ်။အဲ့ဒီမှာဆိုရင်သူက Apple ကအဲ့ဒါမျိုးဖြစ်နေတာကိုသိတဲ့အခါမှာကျွန်တော်တို့ကလက်တစ်ဖက်ထဲနဲ့ထိန်းချုပ်လို့ရနိုင်တဲ့ feature မျိုးတွေအစ်စ်တွေထည့်ပေးလာနိုင်တာတွေ့ရတယ်။ဒါလက်တစ်ဖက်ထဲနဲ့ကျွန်တော်တို့ဥပမာဒီ watch ကနေပြီးတော့ Siri ကိုနှမ်းခေါ်မယ်။ Siri နဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာတွေကိုကျွန်တော်ဒီလက်တစ်ဖက်ထဲနဲ့လုပ်လို့ရတဲ့အပြင်ပေါ်မှာနောက်ထပ်လက်တစ်ဖက်ထဲနဲ့လုပ်လို့ရတဲ့ feature တွေကိုလည်းထည့်ပေးတော့တွေ့ရတယ်။နောက်ကျွန်တော်ပထမတစ်ချက်ကတော့ health data ကို Siri ကိုဖတ်ခိုင်းလို့ရမယ်။နောက်ထပ်ကျွန်တော်တို့ပို့ပြီးတော့မြင်လာတဲ့ feature တွေကတော့ကျွန်တော် watch အချင်းချင်းပေါ့လေ။သူရဲ့ watch Siri 9 အချင်းချင်းဆိုရင်ကျွန်တော်တို့ဒီ iPhone တွေမှာသုံးလို့ရတဲ့ feature လိုမျိုး name drop လို့ feature မျိုးတွေသုံးလို့ရလာမယ်နောက်ထပ်တစ်ခုကတော့ကိုနဲ့ချိန်ထားတဲ့ iPhone ကိုဒီ watch ကနေပြီးတော့နေရာအတိအကျနေရှာလို့ရတယ်အဲ့တစ်ခုကတော်တော်လေးမိုက်လာတယ်အဲကျွန်တော်တို့တော်တော်လေးကိုတိတိကျကျရှာလို့ရတယ်မီတာပေါ့လေကျွန်တော်တို့ဒီအနားကိုဘယ်လောက်ရောက်လာပြီလဲကျွန်တော်တို့200မီတာလား100မီတာလားအဲကျွန်တော်ကွက်တီပေါ့လေဒီနေရာရောက်ပြီဆိုတာနဲ့ကိုကျွန်တော်ဖော်ပြပေးနိုင်တဲ့ feature မျိုးတွေပါလာတယ်နောက်ထပ်တစ်ခုကတော့ကျွန်တော်တို့ပို့မိုက်တဲ့ feature HomePod နဲ့ချိန်ထားမယ်ပေါ့လေသူ Apple ecosystem ထဲမှာ HomePod ရှိနေမယ်ဆိုလို့ရှိရင်ဒီကသူဒီ watch ကနေပြီးတော့ HomePod နဲ့နီးလာမယ်ဆိုလို့ရှိရင်သူက media suggestion auto ပွင့်လာတယ်။တနည်းအားဖြင့်ကျွန်တော်တို့သချင်းပွင့်မလားပေါ့။တခြားဘာပွင့်မလဲပေါ့။အမသချင်းပွင့်မယ်ဆိုရင်လည်းကို play နေကြသချင်းတွေဒီ watch မှာပေါ်လာပြီးတော့ကျွန်တော်တန်းနှိပ်ပြီးတော့သချင်းတွေတန်းပွင့်လို့ရတယ်။နောက်ထပ်အဓိကပြောင်းလဲသွားတာကတော့ကျွန်တော်တို့ဒီ9မှာ watch series 9မှာဆိုလို့ရှိရင်ကျွန်တော် 2000 nit peak brightness ပါလာတယ်။ဆိုတော့အဲ့ဒါက watch series 8ရဲ့နှစ်ဆဖြစ်သွားတာ။ဆိုတော့တော်တော်လေးကိုလည်းမိုက်လာတယ်။နောက်ကျွန်တော်တို့ဒီ movie theater တွေမှာသုံးတဲ့အခါတော့မဟုတ်ရင်မနဲ့မိုးလင်းကျွန်တော်အဲ့ရနိုးတဲ့အခါမျိုးတွေမှာဆိုရင်သူရဲ့ screen ကို 1 nit brightness ထိချော့ချပေးထားတယ်ပို့ပြီးတော့ mic တဲ့တစ်ချက်ကဒီ나이ကိုသုံးမယ်ဆိုရင်ကျွန်တော်တို့ကသူက Apple ကတော့ double tap လို့ခေါ်တဲ့ feature ကိုသုံးလို့ရတယ်ဆိုတော့လက်ညှိုးနဲ့လမ်းမနဲ့ကိုဒီလိုထိပြီးတော့ဒီ watch ကိုခိုင်းလို့ရတဲ့ဤပညာတော်တော်လေးမိုက်တယ်သူ sensor တွေနဲ့ဖတ်တဲ့သဘောမျိုးပေါ့လေဆိုတော့အဲ့ဒီမှာဆိုရင်တော့ကျွန်တော်တို့ဒီဘာတွေသုံးလို့ရလဲဆိုတော့call ပေါ့လေဖုန်းအဝင်ဖြေတာကျွန်တော်ဖုန်းဝင်လာတယ်ဆိုရင် lag ကိုဒီလိုလေးထိပြီးတော့ဖုန်းဝင်ဖြေတာမျိုးတွေနောက်ဖုန်းချတာမျိုးတွေ lag ကိုထိပြီးတော့ချလို့ရတယ်နောက်ကျွန်တော်တို့ timer ပေါ့လေ timer ကျွန်တော်တို့ဒီ stopwatch လိုမျိုးမှတ်ထားတဲ့ဟာမျိုးတွေကိုရက်ချင်မယ်ဆိုရင်ကျွန်တော်တို့ဒီလိုလေးထိလိုက်ရုံနဲ့ရတယ်နောက်ကျွန်တော်တို့ music နားထောင်နေတဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ play pause လုပ်တဲ့အခါမှာလက်လေးကိုထိပြီးတော့လုပ်လို့ရတယ်နောက်ကျွန်တော်တို့ဒီမနက်ပိုင်း alarm တွေပေးထားတဲ့အခါမျိုးမှာဆိုရင်လည်းကျွန်တော် alarm ကိုပိတ်ချင်တဲ့အခါမှာဒီ lag ကိုထိလိုက်ရုံနဲ့အလန်းကိုပိတ်တယ်။နောက်ကျွန်တော်တို့ဒီ나이မှာပဲကျွန်တော် widget တွေတစ်ခုနဲ့တစ်ခုရွှေ့ပြောင်းတဲ့အခါမှာလည်းအဲ့လိုလက်ကိုထိပြီးတော့ရွှေ့လို့ရတယ်။နောက်ထပ်ပုံမိုက်တာတစ်ခုကကျွန်တော်တို့ဒီကင်မရာပေါ့လေ။ကျွန်တော် iPhone ကိုကျွန်တော်တို့ထောင်ထားမယ်။ပြီးရင်ကျွန်တော် group photo ရိုက်တဲ့အခါမျိုးတွေမှာဆိုလို့ရှိရင်ဒီ watch ကိုကျွန်တော်သွားပြီးတော့နှိပ်နေစရာမလိုတော့ဘဲနဲ့လက်နဲ့ဒီလိုမျိုးထိလိုက်ရုံနဲ့ဒီကင်မရာကရိုက်ပေးတဲ့ feature မျိုးတွေသုံးလို့ရတယ်။တော်တော်လေးကိုမိုက်တယ်။တော်တော်လေးကို innovative ဖြစ်တယ်လို့ပြောလို့ရတဲ့ feature တစ်ခုကျွန်တော်တော်တော်လေးသဘောကျတယ်အဲ့ဒါကို။နောက်ထပ်တစ်ခုကတော့ကျွန်တော်တို့ Apple ကဒီ2030မှာသူရဲ့ကာဗွန်ထုတ်လုပ်မှုကို 0% လျှော့ချမယ်။နောက်ကျွန်တော်တို့ကဒီ Mother Nature ကိုပို့ပြီးတော့ Gaia Site လာတဲ့ပုံစံမျိုးတွေကိုလည်းပြလာတယ်။အဲ့ဒီမှာဘာတွေဖြစ်လာလဲဆိုတော့ကျွန်တော်လဲတာတွေကိုသူကဒီနှစ်ကစပြီးတော့မတုံးတော့ဘူး။တနည်းအားဖြင့်ကျွန်တော်တို့ဒီ iPhone ရဲ့ cover တွေနောက်ကျွန်တော်ဒီ watch ရဲ့ band တွေမှာသုံးတဲ့ leather တွေနေရာမှာသူက vegan leather လို့ပုံစံမျိုးတွေနဲ့အစားထိုးလာတာကိုတွေ့ရတယ်။ laptop ကိုလည်းကျွန်တော် laptop အစ်စ်တွေကျွန်တော်ထုတ်လုပ်လာတာကိုတွေ့ရတယ်။တခြား brand တွေနဲ့လည်း collab လုပ်တာကိုတွေ့ရတယ်။အဲ့ဒီမှာကျွန်တော်တို့ Nike မှာသုံးတဲ့ brand မှာဆိုရင်သူရဲ့ laptop တွေကကျွန်တော် 100% recycle material တွေကိုသုံးထားတာကိုကျွန်တော်တွေ့ရတယ်။ဒ
တော့ကျွန်တော်တို့ဒီ Apple Watch Series 9ရဲ့သူရဲ့ကြောင်းလဲလာတဲ့ innovative ဖြစ်လာတဲ့ update ဖြစ်လာတဲ့ feature တွေပါနောက်ထပ်မိတ်ဆက်သွားတာတကွာတော့ Watch Ultra 2ပါဆိုတော့အဲ Watch Ultra 2မှာဆိုရင်တော့သူကဘယ်လိုမျိုးပို့ပြီးတိုးတက်လာလဲဆိုတော့ကျွန်တော် design ကတော့အရင် design ပဲဒါပေမဲ့ကျွန်တော်တို့ဒီ dive လုပ်ဖို့အတွက်ပို့ပြီးတော့တင်တော်လာတယ်ကျွန်တော်ရင်ငုတ်တာမျိုးတွေအတွက်ပို့ပြီးတော့အဆင်ပြေလာတယ်နောက်သူရဲ့ brightness က 3000 nits brightness ရလာတယ်ဆိုတော့ brightness ကတော်တော်လေးကိုလင်းတယ်ဆိုတော့ညာဘက်မှာဆိုရင်လည်းကျွန်တော်အသုံးပြုလို့ရတဲ့ watch face တွေကိုသူတို့ကတိတိထုတ်ပေးထားတာကိုလည်းတွေ့ရတယ်နောက်ကျွန်တော်တောင်တက်တာတွေရင်ငုတ်တာတွေဒီလိုမျိုးကျွန်တော်တို့ဒီစဉ္ညာတန်းsport တွေအတွက်အသုံးပြုမယ်ဆိုရင်လည်းပို့ပြီးတော့$10တော့တွေ့ရတယ်။နောက်ထပ် innovative ဖြစ်လာတာတစ်ခုကတော့ကျွန်တော်တို့ဒီသူ့ရဲ့ battery life ပါ။နောက်ကျွန်တော် low power mode နဲ့သုံးမယ်ဆိုရင်တော့82နာရီအထိအားကန်တော့လည်းတွေ့ရပြီးတော့သူ့မှာသုံးထားတဲ့ material တွေကတော့ကျွန်တော် 75% virgin titanium ကိုသုံးမိထားတယ်။65ရာခိုင်နှုန်းက recycle ကိုသုံးထားတာ။တော်တော်လေးကိုလည်းသူကအကြီးသဘောပတ်ဝန်းကျင်ကိုတော်တော်လေးကိုထိန်းသိမ်းလာတယ်ပေါ့လေ။ Apple ရဲ့ Watch SEနောက်ထပ် model တစ်ခုလည်းထပ်ပြီးမိတ်ဆက်သွားတယ်အဲဒီ watch SC ကလည်းကျွန်တော် carbon neutral ဖြစ်လာတယ်ဒီနေ့အမြင် carbon ထုတ်လုံးမှုမရှိဘူးပေါ့သူ့ကိုထုတ်လုံးတဲ့အချိန်မှာ carbon ထုတ်လုံးမှုမရှိနောက်ထပ်မိတ်ဆက်သွားတာကတော့ iPhone ပါကျွန်တော် iPhone 15 series ကိုမိတ်ဆက်သွားတာကိုတွေ့ရတယ် iPhone 15 ရိုးရိုးအကြောင်းအရာနေစာပြီးပြောလိုက်အောင်ဆိုတော့ iPhone 15မှာဆိုလို့ရှိရင်သူက dynamic island ပါလာတယ်မနေ့က iPhone Pro မှာပဲပါတယ် dynamic island ဒီနေ့ iPhone 15မှာသူက dynamic island ကိုထည့်ပေးထားတယ်သူရဲ့ဒီ iPhone ရိုးရိုး series တွေမှာကျွန်တော် screen mount ပို့ပြီးတော့ကောင်းလာတယ်ကျွန်တော်ဒီရုပ်ရှင်တွေကြည့်တဲ့အခါဒီမှာကျွန်တော် HDR တွေ Dolby Vision တွေအဲ့လိုမျိုးတွေကပို့ပြီးတော့ကောင်းမွန်လာတာတွေ့ရတယ်။နောက်တစ်ခုကကျွန်တော်တို့ကသူ့ရဲ့ peak brightness ပါ 2000 nits peak brightness ကျွန်တော်ဒီ iPhone 14ရဲ့နှစ်ဆအထိပါဝင်လာတာကိုတွေ့ရတယ်။နောက်ကျွန်တော် model နှစ်မျိုးနဲ့ထွက်လာတယ် iPhone 15ရဲ့ iPhone 15 Plus ရဲ့ဆိုပြီးတော့ model နှစ်မျိုးနဲ့ထွက်လာတယ်။ iPhone 15ကတော့သူ့ရဲ့ screen size က 6.1 inches နဲ့လာပြီးတော့ကျွန်တော် iPhone 15 Plus မှာကတော့ကျွန်တော် 6.7 inches နဲ့လာပါတယ်။နောက်ထပ်ကျွန်တော်တို့အမျိုးသမီးတွေတူးတွေအတွက်အကြိုက်တွေ့စေမဲ့အချက်ကတော့ပန်းရောင်အရောင်အစ်စ်လေးပါလာတယ်တော်တော်လေးကိုလှတယ်ဆိုတော့အမျိုးသားတူကြီးကတော့တော်တော်ကြီးကိုခေါင်းခဲနေလောက်ပြီနောက်တစ်ခုသူ့မှာသုံးထားတဲ့ material တွေက 75% recycle aluminum ကိုသုံးထားတာကျွန်တော် aluminum frame ကိုပဲသုံးမိထားတယ်ဒါပေမဲ့သူက recycle ပြန်လုပ်တဲ့ဟာမျိုးကိုသုံးမိထားတယ်နောက်ကျွန်တော်တို့သူ့ရဲ့ battery မှာသုံးမိထားတာကလည်းကျွန်တော်တို့ 100% recycle ဖြစ်တဲ့ cobalt တူကိုသုံးမိထားတယ်နောက်တစ်ခါကျွန်တော်တို့ဒီ main logic board တွေနောက် massive charger တွေမှာပါတဲ့ copper ကလည်း 100%recycle အဓိကပြောင်းလဲသွားတာကတော့သူကကင်မရာဘိုင်းမှာအဓိကပြောင်းလဲသွားတာကိုတွေ့ရတယ်ကျွန်တော် 48 megapixel main camera ဖြစ်သွားတယ်ပို့ပြီးတော့ပုံထွက်တွေကောင်းလာတယ်မနစ်ကတည်းကအများကြီးတိုးတက်သွားတယ်လို့ကျွန်တော်ပြောလို့ရတယ်သူရဲ့ portrait ဘိုင်းတွေမှာလည်းအရောင်တွေပို့ပြီးတော့လှတယ်ပို့ပြီးတော့ရိုက်လို့ကောင်းလာတယ်ကျွန်တော် performance ကိုတော့မနစ်ကလိုပဲကျွန်တော်နှစ်ပိုင်းခွဲပလိုက်တယ် iPhone ရိုးရိုးမှာကျွန်တော် chip တစ်ခု iPhone Pro မှာ chip တစ်ခုဆိုပြီးတော့နှစ်ခုခွဲလိုက်တယ်အဲ့တော့ကျွန်တော်ပုံမှန်အတိုင်းပဲ iPhone 15မှာမနစ်က iPhone 14 Pro တွေမှာသုံးခဲ့တယ်ကျွန်တော် A16 Bionic chip ကိုပဲသုံးမိထားတယ်ဆိုတော့ကျွန်တော်မနစ်ကချစ်ကိုပဲသုံးမိထားတယ်အရင်ကြီးတော့ဟိုတိကျတာပြောင်းလဲမှုတော့မရှိသေးဘူးပို့ပြီးတော့ innovative ဖြစ်လာတဲ့ feature လေးတွေကတော့သူ့ရဲ့ဖုန်းအချင်းချင်းကျွန်တော် location တွေကိုအတိအကျပေးပြီးတော့ share လုပ်ရ location share လိုက်တယ်ကျွန်တော်ကနေပြီးတော့ဒီဖုန်းတွန်းကနေ location share လိုက်တယ်နောက်ထပ်ဖုန်းတစ်လုံးကနေပြီးတော့ကျွန်တော်ကိုအတိအကျနေရာကို share လုပ်ရတယ်ကျွန်တော်တို့အခုလိုမျိုးကျွန်တော် GPS ပို့ပြီးတော့ဘယ်နေရာတက်ဆိုင်သူကအတိအကျကို share လုပ်ရတယ် feature မျိုးတွေပါလာတယ် iPhone 15မှာသူ့ရဲ့core noise cancellation ကလည်းတော်တော်လေးကိုကောင်းလာတယ်။အဲကျွန်တော်လူတွေအရန်များနေရတဲ့အချိန်လမ်းအရန်ကြက်နေရတဲ့အချိန်မှာဖုန်းပြောမယ်ဆိုရင်တော့အဲ့ဒီ noise cancellation ကိုဖွင့်လိုက်မယ်ဆိုလို့ရှိရင်တော်တော်လေးကိုရောကြသွားတာကိုလည်းကျွန်တော်တွေ့ခဲ့ရတယ်။တခုပေါ့လေပါလာတာကကျွန်တော် emergency satellite SOS ပါလာတယ်။အဲ့ဒါကတော့ကျွန်တော်နိုင်ငံ14နိုင်ငံမှာသုံးလို့ရတယ်။အဲကျွန်တော် unfortunately ပဲမြန်မာနိုင်ငံမှာတော့သုံးလို့မရပါဘူးအဲ့ feature က။ roadside assistant မှာလည်းကျွန်တော်တို့အဲ့ဒီလိုမျိုး satellite ကနေပြီးတော့ကိုဘလိုဒုက္ခရောက်နေလဲဥပမာလမ်းမှာကျွန်တော်ကားစီးပြတ်သွားတာလားဘယ်နေရာမှာဒုက္ခရောက်နေရလဲအဲ့လိုမျိုးကျွန်တော် message လေးကြည့်ပြီးတော့လေပို့လို့ရတယ်အဲအဲ့ဒီကျွန်တော် emergency satellite SOS feature ကိုဒီ iPhone 15 model မှာဆိုရင်နှစ်နှစ်အထိ free သုံးလို့ရမယ်ဒါသူပြောချင်တဲ့သဘောကတော့နှစ်နှစ်ကျော်သွားရင်တော့ဒါဒီပေးတစ်ခုအနေနဲ့သုံးရမယ့် feature မျိုးဖြစ်လာမှာပါအရေးအကြီးဆုံးပြောင်းလဲသွားတဲ့တစ်ချက်က iPhone 15နေမှာသူ့ရဲ့အာသွင်းပေါင်းနေရာမှာ type c ထည့်ပေးလိုက်တာပါဆိုတော့ဒါမျိုးကတော့ကျွန်တော်တို့ဖြစ်လာမယ်ဆိုတာတော့ခံမှန်းပြီးသားပါဒါပေမဲ့ကျွန်တော်တကယ်ထည့်ပေးလိုက်တဲ့အခါမှာလည်းတော်တော်လေးကိုကျွန်တော်ကောင်းမွန်သွားတာကိုလည်းတွေ့ရတယ် type c ဖြစ်သွားတဲ့အတွက်သူ့ရဲ့ airpod တွေကိုကျွန်တော် type c to type c အာသွင်းသွားလို့လည်းရတယ်နောက်ကျွန်တော် earphone တွေ iphone နဲ့တွဲဖက်ဖို့အတွက် earphone တွေကိုလည်း type c နဲ့ထုတ်ပေးလာတာကိုတွေ့ရတယ်နောက်ကျွန်တော် leather cover တွေသူ့အတွက်မထုတ်ပေးတော့ဘူးကျွန်တော်အဲ့နေရာမှာ vegan leather လို့ cover မျိုးတွေနဲ့အစားထိုးပြီးတော့ထုတ်ပေးလာတာကိုတွေ့ရပါတယ်နောက်တစ်ခုကတော့ iPhone 15 Pro Max model ကိုလည်းမိတ်ဆက်တော့လည်းတွေ့ရတယ်။သူ့မှာတော့ကျွန်တော်တော်တော်လေးကိုပြောင်းလဲမှုတွေအများကြီးကျွန်တော်တွေ့လိုက်ရတယ်။သူ့ရဲ့ frame ကို titanium နဲ့ဖြစ်သွားတယ်။အဲ့ဒီ titanium တော်တော်လေးကိုကျွန်တော် premium sand လို့ပြောလို့ရရဲ။ကျွန်တော် steel နဲ့စာရင်တော့တော်တော်လေးပုံပြီးတော့မိုက်လာတယ်။
နေ့က steamer ဆိုတော့ကျွန်တော်လက်ရည်တော်တော်လို့ထင်တယ်ဆိုတော့ဒီနေ့ titanium မှာတော့အဲ့ဒီဟာကြီးရောကြသွားမယ်လို့ကျွန်တော်ထင်တယ်နောက်တစ်ခုက titanium သုံးလိုက်တဲ့အခါမှာရလာတဲ့ advantages ကအလေးချိန်ပေါ်သွားတယ်ဆိုတော့ pro series တွေထဲမှာဒီနေ့ထုတ်တဲ့15 pro series တွေကအလေးချိန်အပေါ်ဆုံးလို့သူတို့ကတော့ကြေညာပါတယ်သူ့မှာသုံးထားတဲ့ titanium တက်တူက mars rover ကျွန်တော် mars မှာလွှတ်ထားတဲ့ဒီအာကသယာဉ်လေးပေါ့စူဇန်လေးလာယာဉ်လေးမှာသုံးတဲ့တက်တူနဲ့အတူတူပဲခြေဖက်ဆက်ခွင်ရ border တွေကလည်းတော်တော်လေးကိုကျင်းသွားတယ်ဆိုတော့ဘေးပေါင်လေးတွေတော်တော်လေးကိုကျင်းသွားတယ်လို့လည်းသူပြောတယ်ပါးဆုံးဖြစ်တဲ့ border ဖြစ်လာတယ်လို့ပြောတယ်အဲ့ဒီမှာလည်းကျွန်တော် pro version မှာလည်းကျွန်တော်တို့ဒီနှလုံးပေါ့လေနှစ်မျိုးထုတ်တယ်ဆိုတော့သူက15 Pro ရဲ့ 15 Pro Max ရဲ့ဆိုပြီးတော့ထုတ်ထားတော့တွေ့ရတယ်။ဆိုတော့ 15 Pro မှာတော့သူ့ရဲ့ screen size က 6.1 inch ရှိပြီးတော့ 15 Pro Max မှာတော့သူ့ရဲ့ screen size က 6.7 inch ရှိပါတယ်။အပြင်ကဘေးပေါင်ကကျွန်တော် Titanium ဆိုပေမဲ့အထက်ကကျွန်တော် component သူ့ရဲ့ဒီအစိတ်ပိုင်းလေးတွေထည့်တဲ့နေရာမှာတော့ကျွန်တော် aluminum ပဲသုံးပေးထားတယ်။အဲ့ဒီ aluminum နဲ့ Titanium ကိုလည်းသူကဒီအကောင်းဆုံးနည်းနဲ့ပေါင်းစပ်ထားတယ်လို့ပြောပါတယ်။အဲ့ဒီမှာအကြောင်းလေးအနေနဲ့ကတော့သူက Black Titanium, White Titanium, Blue Titanium နဲ့အဲ့တော့ neutral titanium ဆိုတဲ့အယောင်လေးတို့ထုတ်ပေးထားတော့တွေ့ရတယ်ဆိုတော့ black တွေ white တွေ blue တွေကတော့အရင်တော့ရှိပြီးသားအယောင်တွေပဲ natural titanium ဆိုတဲ့အယောင်လေးတို့ကျွန်တော်တော်တော်လေးကိုသဘောကျတယ်သူရဲ့ပုံမှန် titanium အယောင်ကိုကျွန်တော်တလုံးလုံးမှာအဲ့ဒီအယောင်ဖြစ်အောင်လေးလုပ်ပေးထားတာသတ္တုဆက်အယောင်လေးလို့ဖြစ်နေတယ်တော်တော်လေးလှတယ်နောက်သူ့မှာသုံးထားတဲ့ aluminum တွေကလည်း 100% recycle ဖြစ်တဲ့ aluminum တွေကိုသုံးပေးထားတယ်ပြောင်းလဲမှုကြီးကြီးမားမားဖြစ်လာတာတကူကအရင်တော့ကျွန်တော် iPhone button တွေမှာကျွန်တော်ဘေးပေါက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ silent button လေးကျွန်တော် switch လေးပေါ့လေကျွန်တော်အပေါ်အောင်ရွှေ့လို့ရတဲ့ switch လေးပါခဲ့တယ်ဒီနေ့ pro series မှာတော့ IC switch ကိုဖြုတ်ပေးလိုက်တယ်အဲ့ဒီနေရာမှာသူက customer action button လို့ခေါ်တဲ့ဒီ button လေးတစ်ခုထည့်ပေးလိုက်တယ်ပေါ့အဲ့ဒီ button ကကျွန်တော်တို့ထားခြင်းတဲ့ဟာကို customize လုပ်ပြီးတော့ထားလို့ရတယ်အဲsilent အရင်လိုမျိုးကျွန်တော် silent switch နေရာမှာထည့်ထားတာဖြစ်တဲ့အတွက် silent အနေနဲ့ပဲသုံးလဲရတယ်အများကြီးပေါ့လေသုံးရခဲ့တာရှိတယ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော် flashlight ဖွင့်တာမျိုးတွေနောက်ကျွန်တော်တို့ဒီ cloud ကိုနှိမ့်လိုက်မယ်ဆိုရင် voice recording တန်းပြီးတော့ဖမ်းတာမျိုးတွေနောက်ကျွန်တော် camera သုံးမယ်ဆိုရင်အဲ့ဒီဟာလေးကိုကျွန်တော်ဒီ shutter cloud အနေနဲ့သုံးလို့ရတာမျိုးတွေသုံးလို့ရတယ်နောက်တစ်ခါကျွန်တော်တို့ဒီ iPhone တွေကိုသူ့ရဲ့ stand သက်သက်ထုတ်ရောင်းမယ်လို့ထင်ပါတယ်အဲ့ဒီ stand နဲ့ကျွန်တော် stand မှာ mouse ကြီးကျွန်တော်စပွဲပေါ်တွေဘာတွေမှာတင်ထားလို့ရတယ်ကျွန်တော်နာရီလေးကိုကျွန်တော်ဒီ always on display အနေနဲ့ပြသပေးနေမယ်အဲ့ဒီ feature လေးလည်းပါလာတယ်။သူ့မှာကျွန်တော်အဓိကပြောင်းလဲသွားတဲ့ဟာတော့ performance wise မှာဆိုလို့ရှိရင် A17 Pro ကျွန်တော် 3 nanometer chip ကိုသုံးထားတယ်။ဆိုတော့ A17 Pro chip ကတော်တော်ကြီးကိုမိုက်လာတာကိုတွေ့ရတယ်။ဒီနေ့မှာသူက up to ကျွန်တော် 35 trillion operation per second ကျွန်တော်တစ်စက္ကန့်မှာ operation ပေါင်း35 trillion အထိအလုံးလုံးနိုင်တယ်လို့ဆိုတယ်။ GPU ဘိုင်းမှာလည်းတော်တော်ကြီးမိုက်လာတယ်။ကျွန်တော်သူကတော့ Pro Class GPU လို့ခေါ်တယ်။အဲ့ဒီမှာဘာပါလာတာလဲဆိုတော့ကျွန်တော် hardware accelerationray tracing ပါလာတာပါအဲ့ဒီ ray tracing ကဒါ mobile ကျွန်တော်ဒီ chip တွေထဲမှာဆိုရင်တော့ကျွန်တော်မြင်မှုသမျှတွေမှာတော့ပထမအဆုံးပဲလို့ပြောလို့ရတယ်ဒီလိုမျိုး ray tracing ပါလာတာဖြစ်တဲ့အတွက်နောက်ပိုင်းမှာ mobile phone gaming တွေကဒါတစ်စချိုးအပြောင်းလဲလို့ပြောလို့ရတယ်ကျွန်တော် ray tracing နည်းပညာဆိုတာကကျွန်တော်တကယ် GPU ကတ်ကြီးတွေမှာမှကျွန်တော်သုံးလို့ရတဲ့နည်းပညာအဲ့ဒီနည်းပညာကိုဒီလိုမျိုး chip သေးသေးလေးထဲမှာကျွန်တော် hardware acceleration အနေနဲ့ထည့်ပေးလိုက်တဲ့ဆိုတာတော်တော်ကြီးကိုမိုက်လာတယ်ကျွန်တော်အရင်တော့ကကျွန်တော် A16 Bion လေးချစ်မှာသုံးခဲ့တယ် software ray tracing ထပ်ပို့ပြီးတော့ကောင်းပါတယ်ကျွန်တော် A16 Bion လေးမှာသုံးတဲ့ software ray tracing ထပ်ဒီ A17 Pro chip ကလေးစားပို့ပြီးတော့ကောင်းပါတယ် chip ထွက်လာတာနဲ့ဒီ ray tracing နည်းပညာကိုသုံးလို့ရလာတာနဲ့အများကျွန်တော်တို့ဒီ iPhone တွေမှာ Resident Evil Village တို့လို game တွေ Resident Evil 4 game တွေလို့ကျွန်တော်ထွက်လာပေးမယ်စောလို့ရမယ်လို့လည်းသူကပြောသွားတယ်တော်တော်ကြီးကိုမိုက်လာတယ်ကျွန်တော်အရင်တော့ဒါ console game တွေမှာမှစောလို့ရတဲ့ game တွေကိုကျွန်တော်ဒီလိုမျိုးဖုန်းတစ်လုံးပေါ်မှာတင်ပြီးတော့စောလို့ရလာနိုင်တယ်ဒါဒီကျွန်တော်တို့ mobile gamingလောကရဲ့ကျွန်တော်တို့အပြောင်းအလဲတစ်ခုပဲကင်မရာဘိုင်းမှာတော့ကျွန်တော်တို့ဒီမနက်က iPhone 14 Pro series တွေနဲ့ကျွန်တော်ရှင်းလိုက်မယ်ဆိုလို့ရှင်တိတ်ပြီးတော့ပြောင်းလဲမှုတော့မတွေ့ဘူးအဲ့တခုတော့တိတ်ပြီးတော့အားမရအောင်မနက်ကကင်မရာဘိုင်းနဲ့ကတူတူလောက်ပဲနောက်ထပ်သူ့မှာ USB Type-C ကိုလည်းကျွန်တော်တို့ဒီ cable connection အနေနဲ့ပြောင်းလဲတော့တာကိုတွေ့ရတယ်ကျွန်တော်တို့ USB Type-C port ဖြတ်သွားတယ်ပေါ့သူ့မှာပါတဲ့ကင်မရာနဲ့ video ရိုက်ပြီးတော့ကျွန်တော်တို့ဒီ Apple ရဲ့ Vision Pro နဲ့တွဲဖက်ပြီးတော့အဲ့ဒီ video 3D mode အနေနဲ့လည်းပြန်ကြည့်လို့ရတယ်လို့ပြောတော့ပါတယ်ဆိုတော့ကျွန်တော်အိုင်နီယာမိတ်ဆက်သွားတဲ့ဒီ product လေးတွေရဲ့ဈေးနှုန်းလေးတွေကိုကျွန်တော်ပြောပြပေးသွားမယ် Apple Watch SE အသေးရဲ့ကျွန်တော်ရိုးရိုးGPS version ဆိုရင်တော့$249ကျွန်တော် cellular version ဆိုရင်တော့$299နဲ့ထွက်လာမှာဖြစ်ပါတယ်။နောက်ကျွန်တော် Apple Watch Series 9မှာဆိုရင်တော့ကျွန်တော် GPS version ဆိုရင် YoYo version ဆိုရင် $399ကျွန်တော် cellular version ဆိုရင်တော့$499နဲ့ထွက်လာမှာဖြစ်ပါတယ်။ Apple Watch Ultra 2မှာဆိုရင်တော့သူရဲ့ GPS Plus cellular version ကို$999နဲ့ထွက်လာမှာဖြစ်ပါတယ်။နောက်တစ် iPhone Series အတွက်ဈေးနှုန်းကတော့ကျွန်တော်တို့ iPhone 15မှာဆိုလို့ရှိရင်ဒီ128GB version ဆိုလို့ရှိရင် $199
အောက်ဆုံး version ဆိုရင် $999 နဲ့စပြီးတော့ထွက်လာမယ်။နောက် iPhone 15 Plus မှာဆိုလို့ရှိရင် 128GB အောက်ဆုံး version ဆိုရင်$899နဲ့စပြီးတော့ထွက်လာမှာဖြစ်ပါတယ်။နောက် iPhone 15 Pro မှာဆိုရင်တော့ကျွန်တော်အောက်ဆုံး version 128GB ကိုကျွန်တော် $999နဲ့ထွက်လာမှာဖြစ်ပြီးတော့ iPhone 15 Pro Max ကိုတော့ကျွန်တော်အောက်ဆုံး 256GB version ဆိုရင်တော့ကျွန်တော် $1,199 နဲ့ထွက်လာမှာဖြစ်ပါတယ်။ဒါတွေကတော့ကျွန်တော် Apple ရဲ့ကျွန်တော် September 12 event မှာမိတ်ဆက်သွားတဲ့ product တွေအကြောင်းကိုကျွန်တော်ပြောပြပေးသွားတာပဲဖြစ်ပါတယ်။မိတ်ဆွေတို့ဆိုရင်ရော Apple Watch Series 9နဲ့နောက် iPhone 15ရဲ့ series တွေကိုဝယ်ယူဖို့အတွက်စောင့်ဆိုင်းနေပြီလား?ဝယ်ခြင်းလား?မဝယ်ခြင်းဘူးလား?ကျွန်တော်တော့ကောင်းကင်နိုင်ပါ။နောက် video တစ်ခုမှတွေ့ပါမယ်။